မင်္ဂလာပါရှင်စစ်ကောင်စီကမတရားဖမ်းဆီးထားတဲ့အမှုပညာရှင်တွေတချို့ကိုပြန်လွတ်ပေးလိုက်ပါတယ်မြစ်ကြီးနားမြို့မှာရက်ွက်အုပ်ချုပ်ရေးမှုတူပြစ်သက်ခံခဲ့ရပါတယ်တောတောင်တွေထွက်ပြေးနေရတဲ့ဘူတာအုပ်စစ်ဘေးရှောင်တွေဈေးဝါးတွေအရေးပေါ်လိုအပ်နေပါတယ်စစ်ကောင်စီကမတရားဖမ်းဆီးထောင်ချထားတဲ့နမဲကြီးတရုတ်ဆောင်တချို့ကိုစစ်တပ်ကပထမဆုံးအာဏာသိမ်းမှု260ပြည့်တဲ့နှစ်မတ်လ၂ရက်နေ့မှာပြစ်ဒဏ်ကနဲ့လွန်ငင်ခွင့်ပေးပြီးပြန်လည်လွတ်ပေးခဲ့တယ်လို့စစ်ကောင်စီလက်အောက်ခံရုပ်မြင့်တန်ကြားကတစင့်ကြေညာခဲ့ပါတယ်။နမဲကြီးအမှုပညာရှင်တချို့ကိုစစ်ကောင်စီကပြန်လည်လွတ်ပေးခဲ့တာကနိုင်ငံတိဆောက်ရေးလုပ်ငန်းတွေမှာပါဝင်ဆောင်ရွက်နိုင်စေဖို့ရည်ရွယ်ပြီးလွတ်ပေးခဲ့တာဖြစ်တယ်လို့စစ်ကောင်စီရဲ့ကြေညာချက်ထဲမှာထည့်တွင်းရေးသားထုတ်ပြန်ထားပါတယ်။စစ်ကောင်စီကမတရားဖမ်းဆီးအကျဉ်းချထားတဲ့အမှုပညာရှင်တွေထဲကတရုတ်ဆောင်ပြည်သူဦးအင်ဒရာကျော်စင်လူမင်းနဲ့ပိုင်တခွန်တို့ကိုလွတ်ငင်ချမ်းသာခွင့်ပေးပြီးဒါရိုက်တာဝိုင်းအပေါ်ဆွဲဆိုထားတဲ့အမှုကိုလည်းပယ်ဖျက်ပေးခဲ့တယ်လို့စစ်ကောင်စီကထည့်တွင်းကြေညာတွားခဲ့ပါတယ်။beauty program မဝင်းမင်းတန်းကိုတော့သူကြခံနေရတဲ့ပြစ်ဒဏ်တွေထဲကရာဇာတက်ကြီးပုံမှ9ထုံညာ9ကကြီးနဲ့ကြခံဖို့ရှိတဲ့ပြစ်ဒဏ်တွေကိုလွတ်ငင်ခွင့်ပြုပြီးတခြားပုံမှဖြစ်တဲ့ပုံမှ71တက်ကတော့ပြစ်ဒဏ်ဆက်လက်ကြခံရအောင်မှဖြစ်တယ်လို့သိရပါဗျ။တရုတ်ဆောင်ပြည်သူဦးအင်ဒါဂျော်စင်လူမင်းပိုင်တကွန်နဲ့မဝင်းမင်းတန်းတို့ကို2023ခုနှစ်ဧပြီလအတွင်းကစစ်ကောင်စီကဖမ်းဆီးခဲ့တာဖြစ်ပြီးပုံမှန်9တညာ9ကကြီးနဲ့ထောက်ဒဏ်3နှစ်စီချမှတ်ထားတာဖြစ်ပါတယ်။စစ်ကောင်စီတပ်ကဖေဖော်ဝါရီလအတွင်းမှာတရုတ်ဆောင်ချစ်တူဝေအစိုးရလင်းလင်းတို့အပါအဝင်အမှုပညာရှင်တချို့ဆယ်လီတချို့နဲ့တော်လရဲ့ရဲဘော်တွေရဲ့နေအိမ်တွေကိုဆက်တိုက်ဆူသလိုကျိတ်ပိတ်ခဲ့ပြီးတဲ့နောက်အခုနမဲကြီးအမှုပညာရှင်တချို့ကိုပြန်လည်လွတ်ပေးခဲ့တာဖြစ်ပါတယ်။မြစ်ကြီးနားမြို့ကရက်ွက်အုပ်ချုပ်ရေးမှူးတူမတ်လ၂ရက်နေ့ညနေ9နာရီကျော်လောက်မှာတနက်နက်ပြစ်တက်ခံရတယ်လို့ရက်ွက်နေပြည်သူတွေကပြောပါတယ်။ကချင်ပြည်နယ်မြစ်ကြီးနားမြို့ရွှေညောင်ပင်ရက်ွက်ကစစ်ကောင်စီခန့်အုပ်ချုပ်ရေးမှူးဦးအောင်စိုးကသူ့ရဲ့အိမ်ရှိမှာထိုင်နေတော့ဆိုင်ကယ်စီးလာတဲ့လူနှစ်ယောက်ကတနက်နက်ပြစ်ခတ်ခဲ့တဲ့အတွက်ဥကောင်းမှဒဏ်ရာရရှိခဲ့ပြီးနေအိမ်ကနေစီးရုံကိုပို့ဆောင်နေချိန်မှာပဲတေဆုံးသွားတာဖြစ်ပါတယ်။စစ်ကောင်စီခန့်အုပ်ချုပ်ရေးမှူးဦးအောင်စိုးတနက်နဲ့ပြစ်ခတ်ခံရတာကြောင့်ဥကောင်တနက်ကြီးဖောက်ဝင်ဒဏ်ရာနဲ့တည်ဆုံးသွားတာဖြစ်တယ်လို့ရွှေညောင်ပင်ရက်ွက်နေသူတွေကပြောပါရယ်ဦးအောင်စိုးတနက်နဲ့ပြစ်သက်ခံရပြီးနောက်သူ့ရဲ့အိမ်ရှိမှာအရဲဝတ်နဲ့ကြီးကာအင်ဂျီဝတ်ဆင်ထားတဲ့တနက်ကင်ထားသူအများပြားကိုတွေ့ရတယ်လို့လည်းသိရပါရယ်အရင်ကလည်းရွှေညောင်ပင်ရက်ွက်ရုံနဲ့ရွှေညောင်ပင်ရက်ွက်အုပ်ချုပ်ရေးမှူးနေအိမ်တို့အတံမိုင်းနဲ့လေးကြိမ်လောက်ပြစ်ခတ်ခံရတဲ့ဖြစ်စဉ်တွေရှိခဲ့ပါရယ်ကရင်ပြည်နယ်လိုင်းဝဲမြို့နယ်ရှိမြန်ကြီးငူဒေသမှာလက်ရှိစစ်ပေးရှောင်ဥယျာဉ်တထောင်ကျော်ရှိလာပြီးအဲ့ဒီထဲမှာဖပွန်ဒေသကစစ်ပေးရှောင်တွေလည်းပါဝင်ပါတယ်။ဒီလိုစစ်ပေးရှောင်လူဥယျာဉ်တိုးလာတာဟာ KNU နယ်မြေမူတော်ခရိုင်တမဟာငားထဲမှာစစ်ရေးပြင်းထန်လာကြတဲ့ကဒီနေ့အချိန်ထိပြစ်ခတ်မှုနေ့တိုင်းနှီးပါဖြစ်ပွားနေတာကြောင့်ကျေးရွာလူထုတွေဟာမိမိတို့ရွာထဲမှာမနေရတော့ဘဲထွက်ပြေးတန်းရှောင်နေရင်းလိုင်ပွဲမျိုးနဲ့မြန်ကြီးငူဒေသအထိတဖြည်းဖြည်းတန်းရှောင်ရောက်ရှိလာတာဖြစ်ပါတယ်။ဖပွန်ဒေသကစစ်ပေးရှောင်တွေဟာပြီးခဲ့တဲ့နှစ်ကစပြီးအခုနှစ်ဖေဖော်ဝါရီလအထိဆက်တိုက်ရောက်ရှိလာနေကြသူတွေဖြစ်ကြပြီးတချို့ကမြန်ကြီးငူဘက်ကိုရောက်ရှိလာသလိုမြန်ကြီးငူတဖက်ကအုံတော်ကျေးရွာနဲ့ကမမောင်မြို့မှာလည်းဝင်ရောက်ခိုးလုံနေထိုင်သူတွေရှိနေတယ်လို့စစ်ရှောင်စခန်းမှာစည်ရင်းပြုစုသူတွေကပြောပါရယ်။မြန်ကြီးငူစစ်ပေးရှောင်စခန်းတွေဖြစ်တဲ့ကြောက်စာကွင်းမြက်ပန်ဝင့်မုံနေရာတွေကိုရက်ွက်တဲ့ရက်ွက်နဲ့ရက်ွက်သုံးဆိုပြီးပြန်လဲတတ်မှတ်ထားခဲ့ပြီးအဲ့ဒီနေရာ၃နေရာမှာငကိုရှိနေစေစစ်ဘေးရှောင်တွေနေထိုင်နေပြီးအိမ်တော်စု900ကျော်နဲ့လူဦးရေ4000ကျော်ရှိတယ်လို့သိရပါတယ်မူလစစ်ပေးရှောင်ဦးရေနဲ့ဖပွန်ဒေတာကထပ်မံရှောင်တိန်ရောက်ရှိလာတဲ့လူဦးရေစုစုပေါင်းမှာဖေဖော်ဝါရီလ23ရက်နေ့အထိဆိုရင်တထောင်ကျော်ရှိနေပြီလို့လည်းသိရပါတယ်မြန်ကြီးငူဒေတာမှာ2019ခုနှစ်ကတည်းကမေတဝေါ်ဒေတာဘက်ကနေစစ်ပေးရှောင်ရောက်ရှိလာခဲ့တူတွေအပြင်2021ခုနှစ်နဲ့2022ခုနှစ်မှာထပ်မံရောက်ရှိလာတဲ့ဖပွန်ဒေတာကစစ်ပေးရှောင်တွေပါတိုးလာပြီးသူတို့အတွက်နိုင်ငံတကာအကူအညီထောက်ပံ့ရေးအဖွဲ့တွေကစားနပ်ရိက္ခာနဲ့အသုံးဆောင်ပစ္စည်းတချို့တွားရောက်ထောက်ပံ့တာတွေလည်းရှိတယ်လို့သိရပါတယ်ဒီသတင်းကိုကရင်သတင်းစင်ကပေးပို့ထားတာဖြစ်ပါတယ်ထိုင်းနိုင်ငံနဲ့ထိစပ်နေတဲ့မြန်မာ၊ကမ္ဘောဒီးယားနယ်စပ်ဒေသရှစ်နေရာမှာအလုတ်လုပ်ဖို့အလုတ်တမာ3000ကျော်ခေါ်ယူဖို့အတွက်ထိုင်းနိုင်ငံအလုတ်တမာဝန်ကြီးဌာနကစီစဉ်နေတယ်လို့အလုတ်တမာရေးဆောင်ရွက်နေသူတွေကပြောပါရယ်
အလုတ္တမခေါ်ယူမဲ့နေဆက်ရှင်းနေရာမှာမေဆောင်မြဝတီရန်တောင်ကော့တောင်မေဆိုင်တာချီလိမ့်နဲ့ကန်ချနာဘူးရီဖျားတုံးစုစတဲ့ထိုင်းမြန်မာနေဆက်၄နေရာနဲ့ထိုင်းကမ္ဘောဒီးယားနေဆက်၄နေရာပါဝင်တယ်လို့မြန်မာပြည်သားများအရေးပူးတွဲလှုံ့ဆော်မှုကော်မတီဥက္ကဋ္ဌဦးမိုးကျူးကပြောပါရယ် အခုခေါ်မဲ့အလုပ်သမားတွေအနေနဲ့ပတ်စပို့မလိုပဲစာအုပ်အပြားနဲ့အလလုံရမှာဖြစ်ပါတယ်။အဲ့ဒီစာအုပ်အပြားနဲ့နေဆက်တွေမှာပဲလုတ်ကန်ခွင့်ရပြီးမြို့ကြီးတွေမှာတွားရောက်လုတ်ကန်ခွင့်မရတဲ့အပြင်အလုပ်ကျန်၃မြို့ဖြစ်တဲ့စိုက်ပျိုးရေးလုပ်ငန်း၊စားလုံရေးလုပ်ငန်းနဲ့အင်တွင်းမှုလုပ်ငန်းတွေကိုလုတ်ကန်ရမှာဖြစ်တယ်လို့သိရပါတယ်။ရာတီအလိုင်းအလုပ်သမားခေါ်ယူရမှာ ထိုင်းလုပ်ငန်းရှင်ဘက်ကအလုပ်သမားဦးရေစည်ရင်းတဲ့အတူကိုဗစ်ကာကွယ်ဆေးထိုးထားကြောင်းထိုင်းအလုပ်သမားဝင်ကြီးဌာနမှတင်ပြထားရခြင်းထိုင်းနိုင်ငံကစေယုံတစ်ခုခုမှာယောဂစစ်ဆေးပြီးကျန်းမာရေးအမခန့်တင်ပြထားရခြင်းထိုင်းလောကကမှာတလတတန်ရှိဗီဇာယူရခြင်း ကိုဗစ်ကာကွယ်ဆေးထိုးနှံပြီးကြောင်းအထောက်ထားတဲ့တကွာကွာရန်တင်းဝင်ရခြင်းနဲ့၃လတက်တန်ရှိအလုပ်လုပ်ခွင့်ဝတ်ပါမဲ့ရယူခြင်းစတဲ့လုပ်ငန်းစဉ်အဆင့်၅ဆင့်သတ်မှတ်ထားတယ်လို့အလုပ်သမားရေးဆောင်ရွက်သူတွေကပြောပါရယ်။လက်ရှိမြန်မာနိုင်ငံမှာနိုင်ငံရေးမတည်ငြိမ်မှုကြောင့်ပြည်တွင်းမှာလူထုတိမ့်နေချီအလုပ်လက်မှတ်ဖြစ်သွားပြီးအလုပ်ကန်ရှားပါမှုနဲ့ကြုံနေရပါတယ်။ဒါအပြင
ဒီကနေ့ကတော့ဒီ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 နေ့ကတော့
ကိုရီးယားအကတိလိုက်စားမှုတိုက်ဖျက်ရေးဥပဒေနဲ့အမှုဖွင့်လိုက်ပါတယ်။ပြီးခဲ့တဲ့အနယ်ဒီအစိုးရလက်ထက်မှာကင်နီပြည်နယ်ဝန်ကြီးချုပ်အဖြစ်တာဝန်ထမ်းဆောင်မှုတွေဥယေဖောင်းရှင်နဲ့စီပင်တရားရင်းနဲ့လူမှုရေးဝန်ကြီးဦးအောင်ကျော်ထေတို့ကိုအကတိလိုက်စားမှုတိုက်ဖျက်ရေးဥပဒေနဲ့အမှုဖွင့်အရေးယူထားတယ်လို့စကောင်စီကဖေဖော်ဝါရီ 2019ခုနှစ်ဖေဖော်ဝါရီလ26ရက်နေ့မှာတည်င်းပေးတိုင်ကြားချက်ဖွင့်လှစ်ပြီးတရားစွဲဆိုအရေးယူနိုင်ဖို့ဆောင်ရွက်နေတယ်လို့စစ်ကောင်စီကဆိုပါတယ်။ဥယေဖောင်းရှင်နဲ့ဦးအောင်ကျော်ထဲဟာ2019ခုနှစ်အတွင်းကာလာပေါက်စဉ်69တန်းကျော်တံမိုးရှိတဲ့အစိုးရစီမံခန့်ခွဲပိုင်ခွင့်ရှိတဲ့မြေကိုနိုင်ငံတော်ကချင်းမြင့်တဲ့တာဒနာရေးဆိုင်ရာဘွဲ့တစိမ့်ရရှိမှုကိုအကြောင်းပြပြီးပုဂ္ဂလိကကော်မ
Canada sokwa pe lai ya de lo KNPP ya pyo ba de Dimoso myo ne namme khong ma thosit sin la de sit kaung si tan ne Kini Pitu ga kwe ye tat phwet do tai pwe phit ba khe bi tat sou lai ya de lo Kini amyo ra tu tat ye party KNPP atwin yin mu ti khu dan ne ga pyo ba de စစ်ကောင်စီတပ်နဲ့ KNY ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တို့ဖေဖော်ဝါရီလ23ရက်နေ့ကစတင်တိုက်ပွဲဖြစ်ပွားပြီးလက်နက်အင်အားမများတာတဲ့အတွက်ဖေဖော်ဝါရီလ24ရက်နေ့မှာပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဘက်ကတပ်ဆုပ်လိုက်ရတာဖြစ်တယ်လို့ပြောပါရယ်လက်ရှိမှာလည်းစစ်ကောင်စီတပ်ကစစ်ကြောင်း3ကြောင်းနဲ့4ကြောင်းကိုပါအတုံးပြုတ်တိုက်ခိုက်နေတယ်လို့ပြောပါရယ်နမေခွန်ကြေးရွာမှာဖေဖော်ဝါရီလ24ရက်နေ့တုန်းကလည်းစစ်ကောင်စီကတိုက်ပွဲဖြစ်ပွားခြင်းမရှိတဲ့စစ်ရှောင်နေရာတွေမှာလေရင်နဲ့ဘုံကျဲတိုက်ခိုက်ခဲ့ပါတယ်။ကြေးရွာတော်တော်များများကဒေသခံတဲ့စစ်ပေးရှောင်တွေထပ်ဆင့်စစ်ရှောင်နေကြရပါတယ်။ဖေဖော်ဝါရီလ18ရက်နေ့မှာစစ်ကောင်စီတပ်နဲ့ကီနီပြည်သူ့ကာကွယ်ရေးပူးပေါင်းတပ်တို့တိုက်ပွဲ25ကြိမ်ခန့်ဖြစ်ပွားခဲ့ပြီး KNPP, PDF တို့တပ်ဆွဲထားတဲ့ဝါရီစုပလိုင်းနမခုံဖျားကုံဖျားဖြူစင်မတောင်စင်တီတောင်โอเคစတဲ့ကြေးရွာတွေနဲ့လက်နက်ခင်းရဲတချို့ကိုတိမ့်ပိုက်နိုင်ခဲ့တယ်လို့စစ်ကောင်စီတပ်ကဖေဖော်ဝါရီ24ရက်နေ့မှာထုတ်ပြန်ထားပါတယ်ဒီသတင်းကိုလည်းကနရဝတီတိုင်းသတင်းဌာနကပေးပို့ထားတာဖြစ်ပါတယ်ကချင်ပြည်နယ်မြောက်ဖျားပိုင်းဘူတော်အုံမြို့နယ်အတွင်းကစစ်ကောင်စီတပ်နဲ့ကချင်လွတ်လပ်ရေးတပ်မတော် KIA PDF ပူးပေါင်းတပ်တွေအကြားဖြစ်ပွားနေတဲ့တိုက်ပွဲတွေစစ်ရေးတင်းမာမှုတွေကြောင့်တောတောင်တွေထဲထွက်ပြေးနေရတဲ့စစ်ပေးရှောင်တွေစေဝါတွေအရေးပေါ်လိုအပ်နေတယ်လို့ဒေသခံတွေကပြောပါတယ်တော်ရဲကိုစစ်ရှောင်နေရတာတလားလောက်ရှိလာပြီဖြစ်တဲ့အတွက်ကလေးငယ်တွေနဲ့တက်ကြီးရွယ်အိုတွေနေထိုင်မကောင်းဖြစ်နေကြတယ်လို့စစ်ပေးရှောင်အမျိုးသားတဦးကပြောပါတယ်ကလေးတွေကနာစီဆောင်စုအဲ့လိုနဲ့ချားတာလည်းအများကြီးနောက်ပြီးချမ်းတုံတို့မှချားတာလည်းရှိရယ်
ဒီကနေ့ကျွန်တော်တို့ကဘာလို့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 
ตัวเรียลเลยสับเช่นนี้เรื่องลูกที่รักกันอยู่ได้ยาเปลี่ยวไปมาสละเลี้ยนในที่ตัวเรียสับเช่นนี้วิอยู่ได้ยาเลยสู้ยังในตัวต่อเทตอนนี้เทมาสับปีนี้ใจอาบีแต่ช่วงสุดทำไมมาสายอะไรดูเรื่องสีเดือดลูกเราใช้ยาก็สับเช่นอเมริกาตัวอุกับเปลี่ยวไป ตู้ยิงจ้าเลยตู้ยิงเนี่ยกว่าเลยเนี่ยปงจ้าลำละตามยุ่งยิ่งเจ้าลูกผมที่มาเช่าเราหน่อไม่กันดีเนี่ยแต่หัวใจก็ยิ่งเจริญที่มาแต่ก็ยิ่งเจริญสิเนาะตัวมาเป็นเนื้ออะไรที่นี่เนี่ยตาปนเนาะถ้านาที่ดูไม่ใช่เลยผู้ดาวเขียนที่มาพิพากษาได้ไปเรื่อยๆสกาวสิตาก็เลยเนี่ยอยู่อะไรกูปงเจ้าเขียนด้วยอ่ะคุณเชนที่อยู่อะไรกูมาเป็นยังจ้าเดบุลูสเปเชียลมิวดาจูอ่ะสับเปลี่ยวไป คือว่ามันขัดน้ำมันดูคือว่าปิดชิ้นเดียวเนี่ยกูปิดได้ใช่ไหมยี่ห้อเทมายังไงส่วนนั้นไอ้เรื่องนี้จริงจริงมากูช่วยเลยน้องพี่เลี้ยงกันเนี่ยจริงมากูต้องเจ้ามากูช่วยดูบ่คือใต้เว็บเฉพาะในเรื่องนี้อะไรก็ลำพังสุดเลยคือเขาดูยี่ห้อเนี่ยสีวารียาสีลาภูเล่คือเขาในเรื่องลูกเยาวาเร่ แล้วหน่วยไปทาร์เรตัวสานายิกาเซวาซาตองซีเดซิดูเล่เจนีวิลูกบูดาองตีนาคันวิยาเยาวาเร่ ผู้ดาวเขียนที่ก้าจะอยากบอกง่ายว่าสเปเชียลต้องทำโจรเราฮะต้องเอาหนุ่ยเทมาเมียสูเน่สเปรย์ลุยาผู้ดาวมีอยู่บ่ก้านิสัยยาสมิโอเน่มีจีนามิโอก้านิสัยยาสมิโอริสิสเปเชียลในใจอะไรลุติยาบาร์เอ้สิ่งก็จะช่วยอภินิเรศมีบาบิดูบ้างส่วนหลังฉันมีจับภาษาเช่นนัดบัตรลุเทมาสามยอดจะช่วยจับผู้ใดตัวเองที่เดบิสิ่งก็ยันน่าคุ้นผิวภาษา